၂၀04ခုနှစ်မြန်မာနိုင်ငံတရားစီရင်တုံးဆမင်နာနံပါတ်၄၉ဦးအောင်ကြည်ပါနှင့်ပြည်အောင်စုမြန်မာနိုင်ငံတော်ပါနှင့်အီစီန်တောင်းအော်ဒီယိုပုဂ္ဂိုလ်အထက်တန်းရှိနေဦးအောင်ခိုင်ဦးအထက်တန်းရှိနေဒေါ်ပြည့်ဖြူတရားလွတ်တော်ရှိနေဦးထိန်လင်းဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီးဒေါ်ဖြူတီကျော်မဖတ်ကြားခြင်းဖြစ်ပါသည်ပြုံးမှုဆိုင်ရာအထွေထွေလျှောက်လွှာတရားယုံချုပ်တရားသူကြီးဒေါက်တာတေအောင်အေးရှိတွင် ဦးအောင်ကြည်ပါနဲ့နဲ့ပြည်အောင်စုမြန်မာနိုင်ငံတော်ပါနဲ့အခွင့်အာဏာပိုင်းလောကထုတ်ပြန်သောအမိတ်များသည့်ဥပဒေနှင့်ညညူပြီးအများပြည်သူအကျိုးနှင့်တည်ဆိုင်ရမည်အဆိုပါအမိတ်မျိုးကိုမလိုက်နာမှသာပြမှုဆိုင်ရာဥပဒေပုံးမှာ188ရာအရေးယူနိုင်မည်ဖြစ်သည်ဆုံးဖြတ်ချက်ဦးအောင်ကြည်တို့ကအချင်းဖြစ်ချမ်းမြေကို1988ခုနှစ်မှ2003ခုနှစ်အထိမြေခွန်ဆောင်၍ အစအဦးခိုင်းမဆောက်လုပ်ကနေထိုင်လာသည့်အခြေအနေတွင်လွန်ခဲ့သော၃နှစ်ခန့်ကမှချမ်းကြီးကလျက်တွင်ရောက်ရှိ၍အိမ်းဆောက်ခဲ့သောဒေါ်တန်းမြင့်ကချမ်းဝင်ထွက်ပေါက်မရှိ၍ဦးအောင်ကြီးချမ်းမှ၁၂ပေ၆လက်မအကျေကိုလမ်းဖွင့်ပေးရန်တောင်းဆိုကြတော့အာနာပိုင်ဖွင့်စည်းကဦးအောင်ကြီးတို့အားအမိန်ပေးခြင်းမအများပြည်သူအကျိုးနှင့်သက်ဆိုင်သည်ဟု၎င်းတရားမျှတမှုရှိသည်ဟု၍၎င်းဆိုနိုင်မည်မဟုတ်ပေ ထမံဆုံးဖြတ်ချက်ပြမူဆိုင်ရာဥပဒေပုံမှား188သည်ပြည်သူဝန်ထမ်းများကအများနှင့်သက်ဆိုင်သည့်ကိစ္စများအတွက်ပြုလုပ်သောအမိန့်နှင့်သက်ဆိုင်သည့်ပြည်သူဝန်ထမ်းကထုတ်လုပ်သောအမိန့်ကိုဖီဆန့်ယုံများဖြင့်ဤပုံမှားအရအပြစ်မပေးနိုင်ဖီဆန့်ခြင်းသည်ဥပဒေနှင့်အညီခိုင်းခြင်းခံရသူကိုဟန်တာခြင်းစိတ်ညွညင်စေခြင်းသို့မဟုတ်ရုံးရင်းဆက်ခံမှုပူသော၎င်းတပ်ပုံးနောက်ဆက်မှုပူသော၎င်းဖြစ်စေခြင်းသို့မဟုတ် ဖြစ်စေတတ်ချင်းရှိကြအောင်တတ်သိပြရမည်။ျှောက်ထားသူအတွက်ဦးတေအောင်သိတရားယုံကျုပ်ရှိနေ။ျှောက်ထားခံရသူအတွက်တင့်ဦးချေကိုကိုဒုတိယညွန်ကြားရေးမှူးရှိနေကြုံယုံ။နှင့်ကိုရိုင်းမလာတန်ပြူဇေယျမျိုးနယ်တရားယုံပြည့်မှုကြီးအမ။1805မြင်းဆောင်2003အတွင်းတန်ပြူဇေယျမျိုးနယ်အေးချမ်းတရားရေးင်းဖွံ့ဖြိုးရေးကောင်စီဥက္ကဋ္ဌဦးသိန်းဝင်းကတန်ပြူဇေယျမျိုးနယ် ပရဟိတလေးကြီးရောင်နေဥအောင်ကြီးဒေါ်ကျင်သိန်းတို့အားမြို့နယ်အေးချမ်းတရားရင်းနှင့်ဖွံ့ဖြိုးရေးကောင်စီမှထုတ်ပြန်သောအမိန့်ကိုလိုက်နာခြင်းမရှိသည့်အတွက်ပြည်မှုဆိုင်ရာဥပဒေဘုတ်မှ188အရာအရေးယူပေးရန်ဆွဲဆိုသောအမှုတွင်ဥအောင်ကြီးဒေါ်ကျင်သိန်းတို့က၎င်းတို့အပေါ်ဆွဲဆိုသောအမှုကိုပြည်မှုဆိုင်ရာကျင့်ထုံးဥပဒေဘုတ်မှ963ကြာကြီးအရာချေပြတ်ပေးရန်လျှောက်ထားလာသောအမှုဖြစ်သည် အမေမားတန်ပြူစရေမျိုးနယ်ပဒံငန်လေးကြီးရွာကိုင်းအမတ်1220ဥပိုင်အမတ်20ကိုမြေဧရိယာတတသမ 67A ကတွင်နေထိုင်သူမတမ်းမြင့်ကွဲလွန်သူဦးအေးတောင်းဤဇနီးဤချမ်းမြေမြေနှစားရှိကားလမကြီးဘော်တွင်ဦးအောင်ချင်းနှင့်ဒေါ်ကျင်သိန်းတို့ကကျူးကျော်ပြီးနေအိမ်ဆောက်လုပ်ထားသည့်ပြင်ချံဝင်ထွက်လန်းပိတ်နေသောတိပြကျက်အရာတန်ပြူစရေမျိုးနယ်အေးချမ်းတရားဤနှင့် တွင်ပြိုကြီးကောင်းစီ85လ2003ရဲ့နှစ်အစည်းအဝေးအမှတ်6မြင်းဆောင်2003ဆုံးပြတ်ချက်အပိုက်3အရာချံပြေမျက်နှာစာနောက်ပတ်ထိပ်မှာအရှိဘတ်တို့စက်တပေးကိုလမ်းမကိုဦးအောင်ကြီးတောဂျင်သိန်းတို့မှလမ်းဖွင့်ပြီးရဲ့95လ2003ရဲ့နှစ်တွင်လကောက်27လ2003ရဲ့နှစ်တွင်လကောက်အမိန်ထုတ်အကြောင်းကြားခဲ့တော်လည်းလိုက်နာခဲ့ခြင်းမရှိသည့်ဖြင့်ဥက္ကဋ္ဌဦးသိန်းဝင်းက မြေမွေဆိုင်ရာဥပဒေပုံမှ188အရာအေးဉ့်ယူပြီးရင်ဥတိုင်းလျှောက်ထားဆွဲဆိုသောအမှုဖြစ်သည်။လျှောက်ထားသူဥအောင်ကြီးဒေါ်ကျင်သိန်းတို့၏ရှိနေကလျှောက်ထားသူများသည့်လက်ရှိနေထိုင်သောတန်ဖြူစေရမြို့နယ်ပဒံကံလေးကြီးရွာကိုင်းအမှန်1229ခုဥပိုင်အမတ်အန်88မြေဧရိယာ3735ဧကရှိမြေပေါ်တွင်လွန်ခဲ့သောနှစ်20ခန်းကအခွန်ဆောင်၍နေထိုင်လာခဲ့ကြသော သောတာသူဤအိမ်ချံသည်မတမ်းမြင့်တို့နေထိုင်သောဥပယမ၂0ကိုမြေဧရိယာတိတသမ9ဒုံယာဧကနှင့်ဆန်းစီယိုချင်းဆက်ဆက်နေကြောင်းလျှောက်ထားသူသည်ဤအိမ်ဆိုင်ခန်းရေတွင်းရေလောင်းအိမ်သားများအခိုင်အခန့်ဆောက်လုပ်လျက်အနည်း၂0ခန်းတစ်ဆက်သေးနေထိုင်လာခဲ့ခြင်းဖြစ်ကြောင်းမတမ်းမြင့်ကရခုအမှုမစွဲဆိုမီလျှောက်ထားသူအပေါ်တံမျိုးဇေယျမျိုးနှင့်တရားယုံတွင်ညနေဝဥပဇာအား ဝင်ထွက်လမ်းမရှိအောင်ပိတ်ဆို့ဆောက်လုပ်ထားသောဆိုင်ခန်းအဆောက်အဦးအားဖေရှားပိစီလိုမှုဆွေးဆော်ရာပါလက်ခံရပြီးမြို့နယ်တရားရုံးအမိန့်ကိုဝန်လမ်းဆိုင်ခိုင်တရားရုံးကအတည်ပြုခဲ့ကြောင်းတံပြူစင်းရဲမြို့နယ်အေးချမ်းတရားရင်ဖွင့်ပြိုးရေးကောင်စီကချက်ထားသူအားအကြောင်းကြားခဲ့တော်လဲတတိကံကာကြီးနှင့်တတိကံကာခွေးစားများမှအများပြည်သူနှင့်တက်ဆိုင်သည့်နိလန်တရားထုတ်ပြန်ကြညာတော်အမိန့်မဟုတ်ကြောင်းမသားမြင်အကျိုးအတော် လန်းဖွင့်ပေးစီရန်ပေးပို့သောအကြောင်းကြားစာများသာဖြစ်ကြောင်းရှင်အကြောင်းကြားစာကိုတပ်တီခန်ကာကြီးနှင့်ခခွေးတို့အရာ၆ထားသူအပေါ်ပြင်မူဆိုင်ရာဥပဒေပုံမှ188အရာအရေးယူခွင့်မရှိကြောင်းအာဆန်းမူ1986မတာစာ30အစိုးရနှင့်မုံဆိုင်ရာမူ1992အတွဲ3အထမြန်မာပြည်စီရင်ထုံး381တို့ကိုကိုးကား၍ တတိယကာကင်းနှင့်ခကွေးစားတို့သည်မတမ်းမြဲအကျိုးခံစားခွင့်ရရင်ထုတ်ပြန်သည့်စာသာဖြစ်ပြီးတည်ရန်ခံများအပေါ်ပြမှုဆိုင်ရာဥပဒေပုံမှား188နှင့်အရေးယူနိုင်သောဥပဒေနှင့်ဒီအမိတ်များမဟုတ်သည့်အပြင်တည်ရန်လိုပတ်တတိယကင်းချက်များအရာဤသည်ပြမှုမှမမြောက်ကြောင်းထင်ရှားလေးရရှိ၍၆ှောက်ထားသူများအပေါ်စွဲဆိုထားသောအမှုကိုခြေပြတ်တင်ကြောင်းဦးမြဘူးနှင့်ဒေါ်တန်းကြည်အမို့ ခံ966မတာစာစာ1083ကိုကိုးကား၍ရှောက်လဲတင်ပြသည့်ရှောက်သားခင်ရသူနှစ်အတွက်ရှောက်သားတင်ပြသူမရှိပေ။နိုင်ငံတော်အတွက်လိုက်ပါဆောင်ရွက်သောရှေ့နေချုပ်ယုံဒုတိယညွန့်ချည်မှုကတံပြစရေမျိုးနှင့်အေးချမ်းတရားရင်းနှင့်ဖွံ့ဖြိုးရေးကောင်းစီဥက္ကဋ္ဌသည်မြေဆိုင်င်းဥစည်းမှုရဲစခန်းမှုရမီရဖများနှင့်အတူဥွှေရည်တင်နှင့်ဥအောင်ကြီးတို့၏ချမ်းမြေကွက်ကိုလမ်းဖွင့်ပြီးနိုင်ရန်အဖွဲဖြင့် သောယောက်စစ်စေးခဲ့ပြီးဘိုးအောင်ကြီးဤခြံခွအနေဒါရ။ဦးဝေတောင်းတို့နေအိမ်မှာအပြင်ထွက်ရင်လမ်းပောက်မရှိတဲ့ပြင်ကာယန်သားသည့်၁၂ပေး6လမှာအချိန်နေရကိုခြံပောက်အပြည့်ဖွင့်ပြီးရင်အလုံးအမှုဆောင်ဖွင့်ဆုံးဖြတ်ချက်အရာဒေါ်ကျင်သိန်းတို့အားတည်တိကံခါကြီးဩယံ9လ2003年နေစာနဲ့တည်တိကံခါကို12ရက်17လ2003年နေပါစာများဖြင့်အကြောင်းကြားခဲ့တော်လဲတိုင်းနာခြင်းမရှိ၍ မြမဆိုင်ရာဥပဒေပေါင်းမှ188အရာအရေးယူပြရန်ဥတိုင်းလျှောက်ထားခြင်းဖြစ်ကြောင်းရင်းစာများအရာတရားခဏ်များနှင့်မတမ်းမြင့်တို့အတွက်တရားရည်ရွယ်ရေးထုတ်ပြန်ခြင်းဖြစ်ကြောင်းကိုဝန်ခံထားကြောင်းပဒံငန်လေးချီရွာရရကအုတ်ခတာပူပါသိန်းလိုပြနှင့်ထွက်ရှားအရာမတမ်းမြင့်ဤခင်မဦးဝေတောင်တို့ဖကညီအကိုများအမွေခွဲပြီးနောက်ပိုင်းတွင် ဥယျာကျေဝင်ထွက်နေကြလမ်းမှာအစင်မပြေပြစ်ခဲ့ကြသောသို့တော်ဆွေမျိုးများဖြစ်၍ရခင်လန်းတိုင်းအတုံးပြုတ်၍ဝင်ထွက်လျက်ရှိကြဥောင်းကြီးတို့မှာလွန်ခဲ့သောအနည်းငယ်ဆယ်ခန့်ကနေထိုင်လာခဲ့ပြီးဥယျင်ခိုင်မှာဆောက်လုပ်ထားကြသောမတမ်းမြင့်တို့မှာလွန်ခဲ့သော၃နှစ်ခန့်မှရခုလက်ရှိဖြစ်သောနေရာသို့အိမ်ဆောက်လုပ်ခဲ့ခြင်းဖြစ်ပြီးဥုံဦးတင်လန်းသွဲဘက်မှဝင်ထွက်သည်ဟုဥပဒိင်းကထွက်ဆိုခဲ့ကြသော တေရလုံးးတေရလုံးပြတတ်သေးများထွက်ချအရာနဲ့တသိကံဆောင်ရစာတမ်းများအရာတေရလုံးဦးသိွင့်ဝင်းဆောင်ရွက်ခဲ့သည့်ကိစ္စရမျက်များစီအများပြည်သူဝင်ထွက်သွားလာရရန်လမ်းဖွင့်ပေးရအတွက်ဆောင်ရွက်ခြင်းမဟုတ်ပဲမတမ်းမည်ဤနေအဝင်အထွက်လမ်းအထွက်လမ်းဖွင့်ပေးရန်ဆောင်ရွက်ခြင်းဖြစ်ရာပုံကလေးကကိစ္စအထွတ်သာဖြစ်ကြောင်းပုံကလေးကတူတယောက်ကမိမိဝင်ထွက်သောနေရာကိုတာစီပိတ်ပေမှာကမိမိကိုယ်တိုင်တရားဆွဲဆိုရန်ဖြစ်ကြောင်း ဘောဂတဝချင်းဖြစ်ရဘောမြို့နယ်အေးချမ်းတရားရင်းနှင့်ဖွံ့ဖြိုးရေးကောင်စီကပြည်မှုပုံးမ188ပြည့်ဆွဲစုခြင်းမှဥပဒေပြတိုင်းကျနှင့်စီလျော်မှုမရှိ၍ချက်ထားမှုအပေါ်ပြင်မြသည့်အမိတ်တရားချမှတ်သင့်ပါကြောင်းရှောက်လဲတင်ပြသည်မူလရုံအမှုတွဲကိုလေ့လာရာတွင်တရားလိုသည့်ဦးအောင်ကြီးဒေါ်ကျင်သိန်းတို့ထံပေးပို့ထားသောတိုင်ပြစီရင်မျိုးနှင့်အေးချမ်းတရားရင်းနှင့်ဖွံ့ဖြိုးရေးကောင်စီ၏ ဟိုယံငါလာ၂03ရည့်ဆွဲပါစာမန်၄00မြင်းဆောင်၁၆မြင်းဆောင်မာယကတန်၂၂၇လ၂03ရည့်ဆွဲပါစာမန်၄00မြင်းဆောင်၁၆မြင်းဆောင်မာယကတန်အကြောင်းချားစာ၂ဆောင်အားဦးအောင်ကြီးဒေါ်ကျင်သိန်းတို့ကတိုင်းနာခြင်းမရှိ၍၎င်းတို့အပေါ်တရားဆွဲဆိုခြင်းဖြစ်ကြောင်းသိရှိရသည်တို့ဖြစ်၍ရင်းစာ၂ဆောင်အပေါ်အခြေပြု၍ တရားကများပေါ်တရားဆွေးဆိုခြင်းပြုနိုင်မပြုနိုင်စီစည်ရန်ဖြစ်သည်။ဦးအောင်ကြီးဒေါ်ကျင်သိန်းတို့သည်အချင်းဖြစ်ချမ်းမြီတွင်လွန်ခဲ့သောအနှစ်၃၀ခန့်ကဥပိုင်ပေါက်ပြီးမြေခွန်ဆောင်ကအဆအဦးไขမာဆောက်လုပ်၍နေထိုင်လာခဲ့ခြင်းဖြစ်ကြောင်းတွေးရှိရသည်။ဒေါ်သန်းမြင့်သည်၎င်း၏ရောက်ကမဦးကျော်တင်ထမ၁၀ဆင့်လွန်ခဲ့သော၃နှစ်ခန့်ကမှလက်ရှိဖြစ်သောမြေကွက်တွင်အိမ်ဆောက်ခြင်းဖြစ်ပြီး ေမွန်ဖြစ်သူဦးဧတောင်၏ပါကြီးဦးဝုန်းတီ၏ချမ်းပန်းမှာယနေ့တိုင်အဝင်ထွက်ပြေလွတ်လျက်ရှိကြောင်းပဒံငန်လေးကြီးရွာရရကဥက္ကဋ္ဌဥပဒေလိုပြနိုင်ထွက်ချက်အရာတွေးရှိရသည်မြို့နယ်အေးချမ်းတ ਾਇ ယာ၏တွင်ဖွံ့ဖြိုးရေးကောင်စီဥက္ကဋ္ဌမှထုတ်ပြန်သောဦးအောင်ကြီးဒေါ်ကျင်သိန်းထံသို့ပေးပို့သောအကြောင်းကြားစာမှဒေါ်သန်းမြင့်က၎င်းတို့ချမ်းအဝင်ထွက်အပေါ့အားကာယံထားကြောင်းတိုင်စာအရာ တော်တမ်းနှင့်အတွက်တရားကြီးရွယ်ပြီးတတိကံကကြီးနင်ကခွေစာနှဆောင်ကိုထုတ်ပြန်ခဲ့ခြင်းဖြစ်ကြောင်းအပြန်အလှန်မင်းပြတ်ချက်တွင်တရားလိုဦးသိန်းဝင်းမှဖြားချထားသည့်ကိုကြည်ကျခြင်းအပြင်အများပြည်သူနှင့်သက်ဆိုင်သည့်ကိစ္စအတွက်ထုတ်ပြန်ခြင်းမဟုတ်ကြောင်းပေါ်လွင်လျက်ရှိပေသည်ပုဂ္ဂိုလ်တ ữu တယောက်၏အကျိုးအတွက်မြို့နယ်အေးချမ်းတရားရင်တွင်ဖွင့်ပြွေးရေးကောင်စီ၏နေဖြင့်တရားခန်ဦးအောင်ကြီးဒေါ်ကျင်သိန်းတို့အားအကြောင်းကြားစာထုတ်ပြန်ခြင်းဖြစ်ပြီး ကျင်းစာကိုမလိုက်နိုင်ခြင်းအတွက်ပြမူဆိုင်ရာဥပဒေဘုတ်မှ188ဖြင့်အရေးယူခြင်းမှဥပဒေပြဋ္ဌာန်းချက်များနှင့်စီလျော်မှုမရှိကြောင်းချင်းနေဂျုံကလည်းတင်ပြခဲ့ပြီးဖြစ်သည်။ဦးအောင်ကြည်တို့ကအချင်းပြချမ်မီကို1988ခုနှစ်မှ2003ခုနှစ်အထိမြေခွန်ဆောင်၍အဆောက်အအုံအခိုင်အမာဆောက်လုပ်ကနေထိုင်လာသည့်အချိန်ဤတွင်နှောငယ်သော၃နှစ်ခန့်ကမှချင်းကျားလီယက်တွင်ရောက်ရှိ၍ အေးရောက်ခဲ့သောဒေါ်သန်းမြင့်ကခြံဝင်ထွက်ပေါက်မရှိ၍ဥောင်ကြီးခြံမှာစက်တပေးကိုလမ်းမအကျေကိုလမ်းဖွင့်ပြီးရင်တောင်းဆိုကြအဘ။အာနာပိုင်ရင်ဖွဲ့ကဥောင်ကြီးတို့အားအမိန်ပေးခြင်းမှာအများပြည်သူအကျိုးနှင့်သက်ဆိုင်သည့်ဟု၎င်း၊တရားမျှတမှုရှိသည့်ဟု၍၎င်းဆိုနိုင်မည်မဟုတ်ပေ။မြန်မူဆိုင်ရာဥပဒေပုံးမှာ188သည်ဤသို့ဝင်နှန်းများကအများနှင့်သက်ဆိုင်သည့်ကိစ္စများအထွတ်ပြုတ်သောအမိန်နှင့်သက်ဆိုင်သည့် ဤသို့ဝဏ္ဏကထုံလို့သောအမိန်ကိုဖီဆန်ရုံများဖြင့်ဤပုမအရာအပြစ်မပေးနိုင်ဖီဆန်ချင်းသည်ဥပဒေနှင့်အညီခိုင်းချင်းခံရသူကိုဟန်တာချင်းစိတ်ညွညစေချင်းသို့မဟုတ်ရုံးရင်းဆန့်ခံမှုကိုတော့၎င်းတပ်ပုံနောက်ယှက်မှုကိုတော့၎င်းဖြစ်စေချင်းသို့မဟုတ်ဖြစ်စေတတ်ချင်းရှိသောတပ်တည်ပြရမည်။နေပိုင်းတရားသူကြီးကနှင်းထုတ်သောအမိန်ကိုမလိုက်နာုံများဖြင့်ဤပုမအရာအေးအေးယူအပြစ်မပေးနိုင်ပေ။ သောဆန်းနှင့်ဖီတော်ဆုမြန်မာနိုင်ငံတော်အမှုကိုကြည့်ပါ။ဒေါ်ဖြူရဒေါ်တန်းမြင့်တင်ပြချက်အရတံပြူစရေမျိုးနယ်အေဂျန်တာရည်င်းတွင်ဖွံ့ဖြိုးရေးကောင်စီကဦးအောင်ကြီးနှင့်ဒေါ်ကျင်သိန်းတို့အားလမ်းပွင့်ပေးရန်အကြောင်းကြားခဲ့ရာထိုအကြောင်းကြားစာအားမလိုက်နာခြင်းအပေါ်ပြည်မှုဆိုင်ရာဥပဒေဘုတ်မှ188အရတရားစွဲဆိုအရေးယူရန်မသိဟုသဘောရရှိသည်။ဤခြေင်းနေတွင်ဦးအောင်ကြီးနှင့်ဒေါ်ကျင်သိန်းတို့အပေါ် ပြမှုဆိုင်ရာဥပဒေပုံမှ188အရာဆွဲဆိုထားသည့်တန်ဖြူစေရမျိုးနယ်တရားရုံးဤပြမှုကြီးအမ20085မြင်းဆောင်2003အမှုအားပြမှုဆိုင်ရာကျင့်ထုံးဥပဒေပုံမှ963ကာကြီးပါလောက်ပိုင်ခွဲအရာအမှုကိုခြေဖြတ်လိုက်သည့်